အားလုံးပဲမင်္ဂလာပါ Okay အဲ့တော့မိတ်ဆွေကျွန်တော်ကြံခဲ့ဗီဒီယိုဖိုင်မှာဘယ်လောက်တိလေးလာခဲ့လဲဆိုတော့ title ရယ် meter ရယ် play တာခဲ့အဲ့ဒီဗီဒီယိုဖိုင်မှာကြတော့ဘာလို့လေးလာမလဲဆိုတော့မိတ်ဆွေကျွန်တော်တို့အာဒါ style ရယ် link ရယ်ကိုလေးလာမယ်ပေါ့နော်အဲ့နောက်ဗီဒီယိုဖိုင်မှာကြတော့ script ရယ် base ရယ်တစ်ခုပေါ့ Okay style ရယ် link ရယ်ဆိုရဲဥသာကြတော့မိတ်ဆွေကျွန်တော်တို့တိပြီးပါ ਈ အာအဲ့ဒါကြတော့ဘာလဲဆိုတော့မိတ်ဆွေကျွန်တော်တို့ဒီမှာတစ်ချက်လောက်ပြလိုက်မယ်Okay, error style element. Style elements ကမိတ်ဆွေကျွန်တော်ဘာလို့တုံးလဲဆိုတော့သိရမလား? Interstices ကိုမိတ်ဆွေကျွန်တော်တတ်မှတ်ချင်တဲ့အခါမှာဘာတုံးလဲဆိုတော့ Interstices ကိုတတ်မှတ်ချင်တဲ့အခါမှာ style elements ကိုတုံးတယ်တဲ့။ဒါပါတော့တွေ့ရ sentence ကတော့ဒီလိုလေးပေါ့မိတ်ဆွေကျွန်တော် style element တကူကိုတတ်မှတ်ဖို့ရတဲ့မိတ်ဆွေကျွန်တော်ဒီလိုလေးတတ်မှတ်တဲ့ CSS code တွေရေးရနော်။ Okay, error မိတ်ဆွေကျွန်တော်အဲ့ဒါမိတ်ဆွေကျွန်တော်ပြီးတော့ပြီးသွားပြီ။ဘာလဲဆိုတော့မိတ်ဆွေကျွန်တော်ဒီမှာ Interstices ကိုရေးရအခါမှာဒီမှာတတ်မှတ်တယ်နော်။မိတ်ဆွေကျွန်တော်ထားပါတော့ဒီ image ဆိုလို့ရှိရင်ဒီမှာလေးဒါ imageဒီကောင်လေးတစ်ချက်လောက်ကျွန်တော်ပြန်ပိတ်လိုက်မယ်နော်အာဒီမှာပါနော် Okay ဒီကောင်ကိုပြန်ကြည့်ခိုင်းလိုက်မယ်ဒီလိုလေအာဒါ internet CSS ကိုတတ်မှတ်တဲ့အခါမှာ style ကိုတုံးတယ်လို့ပြောချင်တာမိတ်ဆိုကျွန်တော် border ပြည့်ကြည့်လိုက်ပါလား image ကို3 pixel SOLID solid green ဆိုပြီးကျွန်တော်ပြည့်ကြည့်လိုက်မယ် G raw EN green ရမိတ်ဆိုကျွန်တော် refresh လုပ်တော့ဒီမှာအစိမ်းရောင်လေးနဲ့ border လေးရလာတယ်အဲ့ဒါဘာလဲဆိုတော့ internet CSS ကိုတတ်မှတ်ချင်တဲ့အခါမှာ message ကျွန်တော် style ကိုတုံးတယ်လို့ပြောချင်တာ။နောက်တစ်ခုကဘာလဲဆိုတော့ link elements တဲ့ link elements လေးအဲ့တိုင်းပါပဲ message ကျွန်တော်ဒါထားတော့ message ကျွန်တော်ဒါ internet source တကူကို resource တကူကို internet CSS တကူကို message ကျွန်တော်ဒီအခု current မှာ message ကျွန်တော် like ချိတ်ချင်တဲ့အခါမှာ message ကျွန်တော်ဘာတုံးလဲဆိုတော့အာဒီ link elements ကိုတုံးတယ် link elements ဆိုလို့ရှိရင်ဒီလိုပုံစံလေးပေါ့။အဲ့ဒါကြတော့လေ message ကျွန်တော် internet CSS external CSS ပဲလေ message ကျွန်တော်အဲ့ဒါလေးတွေလေးလာရပြီလေဒီလိုပုံစံ link ချိတ်ပေးရမယ်ဘာလို့ဒီလိုပုံစံ message ကျွန်တော်အဲ့ဒါကျတော့အကောကော style css ဆိုပြီးတော့ပြန်มาပေးရမှာเนาะပြန်มาပေးပြောမှာမိတ်ဆွေကျွန်တော်ဒီမှာလာချိန်တဲ့ဟာကို link link or element လို့ခေါ်ရပေါ့ Okay အဲ့တော့မိတ်ဆွေတို့ကျွန်တော်တို့ဒါနားလေဝါပေါ့เนาะ css or style နဲ့ link ပေါ့เนาะဒါအများကြီးပြောစရာမလိုပါကျွန်တော်တို့ဆိုဒီကျွန်တော်ကဆိုလို့ရှိရင်ပေါ့เนาะ style နဲ့ဒီ link ကိုပဲတင်ပေးမယ်လို့ဒီဗီဒီယိုမှာထင်တယ်ဒါပေမဲ့မဟုတ်ပါဘူးဒီဗီဒီယိုမှာဆိုလို့ရှိရင်အကုန်လုံးပဲကျွန်တော်တင်လိုက်တော့မယ်ဆုံးပါOkay နောက်တစ်ခုဆိုလို့ရင် make ဆိုကျွန်တော် script element script elements ကဘယ်ချိန်မှာတုံးလဲဆိုတော့ javascript တွေကို make ဆိုတတ်မှတ်တဲ့အခါမှာတုံးနေတယ် javascript က make ဆိုကျွန်တော်လေးတော့မလေးလာဘူး internet css နဲ့ external css internet css နဲ့ external css လာမဟုတ်ပါဘူးဘာလဲဆိုတော့or internet javascript နဲ့ external javascript ဆိုပြီးတော့ရှိရကွာဒါ javascript ကိုလေးလာခါမှာ make ဆိုကျွန်တော်တို့ကလောရမယ်ဟာလေးပေါ့နော်โอเคအဲ့တော့မိတ်ဆိုကျွန်တော်တကယ်တော့လေဒါလုံးဝသိကြမလို့နော်မိတ်ဆိုကသိကြမလို့ဒါပေမဲ့ကျွန်တော်ကဒီတိုင်းလေးပဲပြတာပဲရှိရနော်start script ဆိုပြီးတော့ပြတယ်မိတ်ဆွေကျွန်တော်ဒါ javascript ကိုလေ့လာခါမှာဒါမြင်ရမယ့်ဟာကြီးမိတ်ဆွေကျွန်တော်ဒါ script javascript မှာလေဒါလုပ်စရာမလိုမိတ်ဆွေကျွန်တော်ဒီ alert ရဲ့ဥသာတွေ alert လေးတစ်ခုထုတ်ပြလိုက်တာ refresh လုပ်တယ်ဆိုလို့ရှင်မိတ်ဆွေကျွန်တော် refresh လုပ်ကြည့်ပါလားဒီမှာ hello ဆိုပြီးတော့ပေါ်လာတယ်ဒါကတော့ javascript နော်မိတ်ဆွေလုံးဝသိကြမလို့ပါဘူးကျွန်တော်အခုပြတာပြနေရပါတော့မိတ်ဆွေကျွန်တော် head section မှာဒါဒီလိုထည့်လို့ရရဆိုရဲ့ဥစားပဲပြနေရမိတ်ဆွေကလိုက်လုပ်စရာမလိုတီးလေတီးစရာမလိုဘာမှမလိုမလုံနဲ့ဒီကောင်နော်ဒီလိုလေးလုပ်လို့ရတယ်တိုမို external ကိုမိတ်ဆွေကျွန်တော်ရှိတ်မယ်ဆိုလို့ရှိရင်လေမိတ်ဆွေကျွန်တော်ဒီလိုလေး src နဲ့ရှိတ်ပြရဲလို့ပြောတာပေါ့နော်ဒီမှာ src လေးကိုထည့်လိုက်ပြီးတော့ဒီမှာသူ့ရဲ့ file name ပေါ့နော် file. or script ပေါ့နော်မိတ်ဆွေကျွန်တော် .js ပါ javascript က .js အဲ့ဒါကြတော့အခုမိတ်ဆွေကျွန်တော်ဘာမှတည်ကြံမလို့ပေါ့နော်ကျွန်တော်ကဒီလို javascript file ကိုလေးလာချိတ်လို့ရရဲဆိုတဲ့ဟာပဲကျွန်တော်ပြောပြတာခဏပိတ်လိုက်မယ်နော်Okay နောက်တစ်ခုကဘာလဲဆိုတော့မိတ်ဆွေကျွန်တော်နောက်6ခုမှာ6ခုမြောက်တစ်ခုပဲကျန်တော့ right html base elements တဲ့ we use the base elements that မိတ်ဆွေကျွန်တော် url တမို့ target url ကိုမိတ်ဆွေကျွန်တော်က page to page မှာပေါ့နော် base တကူတတ်မှတ်ချင်တယ်ဆိုလို့ရှိရင်ဒီ base ကိုတတ်မှတ်ပေးရဒီ base tag ကိုမိတ်ဆွေကျွန်တော်တတ်ဖတ်လို့ရရပေါ့ or ထားပါတော့မိတ်ဆွေကျွန်တော်ဒီ page တကူမှာဆိုလို့ရှိရင်ခုဆိုလို့ရှိရင် link တဲ့အများကြီး share ကွာ or လောလောဆယ်မှာကျွန်တော်ဒီကောင်ကိုဒီကောင် mobile ဒီ project မှာပဲမိတ်ဆွေကျွန်တော်တို့ဟာတခုဆောက်လိုက်မယ်ဘာလဲဆိုတော့ base.html ဆိုပြီးတော့ file လေးတခုဆောက်လိုက်မယ်အဲ့မှာမိတ်ဆွေကျွန်တော်layout လေးတခု document လေးတခုယူလိုက်မယ် base ဆိုပြီးတော့เนาะ base tag ဆိုပြီးတော့ပြလိုက်မယ် base element base tag ကိုချိန်လို့ပြလို့ရ h1 နေနဲ့ the base tag ဆိုပြီးတော့ပြလိုက်မယ်အဲ့တော့မိတ်ဆွေကျွန်တော် opening browser ဆိုပြီးတော့ဟိုရခါမှာအော်ဖွင့်တဲ့ခါမှာမိတ်ဆွေကျွန်တော်မြင်ရတယ်ဒါပြမိတ်ဆွေကျွန်တော်တို့ဒီမှာဆိုလို့ရှိရင် meter တွေအများကြီးထည့်လို့ရရင်เนาะဒီထဲမှာဒီနေ့မှာ a tag တခုရှိမယ် go ဆို project or တခုပေးလိုက်မယ်အဲနောက်တစ်ခုကလည်းမိတ်ဆွေကျွန်တော်တို့ a tag or နောက်တစ်ခုကလည်းပါလဲဆိုတော့ a tag တခုရေးလိုက်မယ်
go there ဆိုပြီးတော့ရေးလိုက်မယ်ဒီရကြတော့ go here ဆိုပြီးတော့ရေးကြည့်လိုက်မယ် go here နဲ့ go there ဆိုပြီးတော့ link နှစ်ခု share ထားအောင်တော့ဒီကောင်ကိုအဲ HR နဲ့အောက်ကိုဆင်ခိုင်းလိုက်မယ်အဲ့တော့ဒီလိုလေးမြင်ရတယ်ဒါပေမဲ့ခုလောစီမှာနှိပ်တဲ့အခါမှာမိတ်ဆွေကျွန်တော်ဘယ်မှမရဘူးမိတ်ဆွေကျွန်တော်ထားပါတော့ဒီ dot ဟိုထားပါတော့ဒီ index 1ကိုတွားခြင်းနဲ့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီမှာ index 1ဆိုအဲ့ index.html ဆိုပြီးတော့ပဲမိတ်ဆွေကျွန်တော်ညှောလိုက်အောင်ပဲလေအဲ့ဒီမှာဆိုလို့ရှိရင်ပေးကိုတွားခြင်းနဲ့ဆိုတော့ဒီ dot 1ကိုတွားခြင်းနဲ့ဆိုလို့ရှိရင် dot1.jpg ကိုညှောလိုက်အောင်ပဲထားပါတော့မိတ်ဆွေကျွန်တော် go here နှိပ်တဲ့ဆိုလို့ရှိရင်ဒီ index ကိုရောက်သွားတယ်go there နှိပ်တဲ့ဆိုလို့ရှိရင်ပုံလေးနေရာရောက်လာတယ်ဒါကို mesh ကျွန်တော်တို့ link ချိတ်တယ်လို့ခေါ်ရပါတော့ထားတော့ base ဆိုရက်ဒီ head section မှာရှိရ base tag ကဘယ်လိုပုံနဲ့လုပ်လို့လဲဒီ ps base ပေါ့နော် base မှာ hif ဆိုခုရှိမယ် mesh ကျွန်တော်တို့ကိုသွားခြင်းတဲ့နေရာလမ်းကြောင်းကို mesh ကျွန်တော်တို့သွားပြီးတတ်မှတ်လို့ရတယ်ထားတော့ကိုသွားခြင်းတဲ့နေရာကို mesh ကျွန်တော် base လို့ဒီကနေအပေါ်မှာတတ်မှတ်တယ်ဆိုလို့ရှိရင်ဒီအောက်ကဟာရအကုန်လုံးသူ override လုပ်ပါအောင်ထားတော့ go there နှိပ်တဲ့ဆိုလို့ရှိရင်ဒီနေရာရောက်လာတယ်ဒီကောက်နှိပ်တဲ့ဆိုလို့ရှိရင်လေအဒီကောင်နေတဲ့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဒီနေရာရောက်လာတယ်။အာဒါမှန်တယ်ဗောနော်မိတ်ဆွေကျွန်တော်တို့ base ကိုတတ်မှတ်တယ်ဒီမှာကြည့်လိုက်ပါ။ base ကိုတော့ .1.jpg ဆိုပြီးတတ်မှတ်တယ်။ဒါပေမဲ့ဒီမှာကျတော့ default ဒီမှာကျတော့မိတ်ဆွေကျွန်တော် index တတ်မှတ်တယ်ဒီမှာကျတော့ .1 တတ်မှတ်တယ်။မိတ်ဆွေကျွန်တော်ဒီကောင်နေတဲ့ဆိုလို့ရှိရင်ရောက်တယ်ဒီ index ကိုဒီကောင်နေတဲ့ဆိုလို့ရှိရင်ပုံကိုရောက်တယ်။ဒါတော့မိတ်ဆွေကျွန်တော်ဒီကောင်ငခုစလုံးကိုမိတ်ဆွေကျွန်တော်မတတ်မှတ်ဘူးကွာ။ဒီကောင်ကဘောကောင်မတတ်မှတ်ဘူး။ဘောကောင်မတတ်မှတ်လို့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့နှိပ်တဲ့အခါမှာပုံဝင်ရောက်လာတယ်။အောက်ကောင်လည်းမိတ်ဆွေကျွန်တော်မတတ်မှတ်ဘူးကွာ။ဘာမှလည်းမတတ်မှတ်ဘူးဒီတိုင်းထားလိုက်မယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်နှိပ်တဲ့အခါမှာပုံဝင်ရောက်လာတယ်။ပြောချင်တာကတော့ဒီ base ကိုမိတ်ဆွေကျွန်တော်မတတ်မှတ်ဘူးဆိုလို့ရှိရင် base ကို base tag ကိုမိတ်ဆွေကျွန်တော်မသုံးဆိုလို့ရှိရင်ပြမရောက်မှာမဟုတ်ဘူး။ဘာလို့လဲဆိုတော့သူတို့မှဘာမှမရှိဘူး။အဲ့တော့မိတ်ဆွေကျွန်တော်အပေါ်ဆုံးမှာဒီ head section မှာမိတ်ဆွေကျွန်တော် base element ကိုသုံးထားရဆိုလို့ရှိရင်ဒီအောက်မှာပေါ့နော်ဒီ body ရဲ့အောက်မှာ container မှာမိတ်ဆွေကျွန်တော် base tag or base ပေါ်တော့ source ပေါ်တော့ဒါရီက HIF တရား source ပဲလေနော်အဲ့တော့မိတ်ဆွေကျွန်တော် base file ကိုပဲမိတ်ဆွေကျွန်တော် base file ကိုမှမမှန်ဟိုဟာသူကမညှောထားလို့ဆိုလို့ရှိရင်တဲ့မိတ်ဆွေကျွန်တော်ဒီ head မှာတွားပြီးတော့ base အနေနဲ့ညှောထားတဲ့ဟာကိုတွားရောက်သွားတယ်ဒါပေမဲ့မိတ်ဆွေကျွန်တော်ဒီမှာ index.html ဆိုပြီးတော့ညှောနေဆိုလို့ရှိရင်တဲ့သူရဲ့ဟိုဟာလေး index ကိုရောက်လာတယ်ပေါ်တော့ပြောနေတာအဲ့တော့မိတ်ဆွေကျွန်တော်ဘာမှမထည့်ဘူးဆိုလို့ရှိရင်ဘာမှမထည့်ဘူးဆိုလို့ရှိရင်ဒီကောင်လေးပေါ်လာတယ်ဘာမှထည့်ရဆိုလို့ချင်းဒီကောင်ပြန်ပေါ်လာတယ်ကိုထည့်ရဟာလေးပေါ်လာဒါမိတ်ဆိုတော့ဒါမြင်သက်မှလို့ထင်တယ်ဒါနားလေးမှလို့ထင်တယ်เนาะโอเคအဲ့တော့မိတ်ဆိုကျွန်တော်ဒါ HTML head section ကိုမိတ်ဆိုကျွန်တော်ဒါနားလေးမှလို့ကျွန်တော်ယုံကြည်ရဲ့head section ပေါ့เนาะနောက်ဆက်နောက်ဗီဒီယိုသင်ခဲ့တာမှာကျွန်တော်မိတ်ဆိုကျွန်တော်ဗာလေးလာမယ်ဆိုတော့ layout element ကြောင့်ကိုစပြီးလေးလာမယ်ပေါ့เนาะโอเคအားလုံးပဲရှိပါဒီဗီဒီယိုကျွန်တော်ဒီနားမှာပဲကျွန်တော်ရက်လိုက်မယ် good luck ပါ